မင်္ဂလာပါရှင်ဒီကနေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးသွားပါမယ်ရှင်။မောင်းနှောမျိုးနယ်အောင်ပီနယ်ကြားဆောင်တက်စကန်ကိုရခိုင်တတော် AA ရဲ့တိုက်ခိုက်သိမ်းပိုက်လိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရှင်။ရခိုင်ပြည်နယ်မောင်းနှောမျိုးနယ်ရှိစစ်ကောင်းစီရဲ့အောင်ပီနယ်ကြားဆောင်တက်စကန်ကိုတိုက်ခိုက်သိမ်းပိုက်နိုင်ပြီဖြစ်ကြောင်းရခိုင်တတော် AA ကအသိပေးထုတ်ပြန်လိုက်ပါတယ်ရှင်။မောင်းနှောမျိုးမြောက်ပိုင်းကလက်နက်ချအညံ့ခံသေးတဲ့လက်ကျန်နယ်ကြားဆောင်တက်စကန်အချို့ကိုရခိုင်တတော်မှဆက်လက်ထိုးစစ်ဆင်တိုက်ခိုက်လျက်ရှိ ya ။ အန်ဒီရီနေဂျာဆောင်တက်စကန်ကိုမက်ဆလာစတီယဲနီမှာအပိသက်တင်းယူနိုင်ခဲ့ခြင်းဖြစ်တယ်လို့ရခိုင်တက်တော်အေအေကထုတ်ပြန်ပါมาရယ်။ရန်သူအကောင်အချို့နဲ့လက်နက်ခဲ यान အချို့တို့ကိုသိမ်းဆည်းရမိခဲ့ကြအောင်ဖော်ပြထားပြီးလက်နက်ကြီးလက်နက်ငယ်မျိုးစုံအလက်40ကျော်သိမ်းဆည်းရမိတယ်လို့သိရှိရပါရယ်။အဆိုပါနေဂျာဆောင်စကန်ကနေဘင်္ဂလားဒေ့ရှ်နိုင်ငံအတွင်းကိုဝင်ရောက်ထပ်ပြီးသွားခဲ့တဲ့နေဂျာဆောင်တပ်ဖွဲ့199ဦးရှိကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါရယ်။ စက္ကောင်စီဟာအွန်ဒပြေစကန်အတွင်းရှိကြမ်းရှိခဲ့တဲ့အစားအသောက်အေခါများမှာတည်စီတတ်သောအစိတ်များကိုတုတ်လူထားခြင်း၊ရေဘူးများတွင်ထည့်ထားခြင်း၊စကန်တွင်းမှာလည်းအစိတ်ဆေးများဖြန်ထားခြင်းများပြုလုပ်ထားတာကိုတွေ့ရှိရတာကြောင့်အခြားသောတော်လာရေးလက်နက်ကင်အဖွဲ့အစည်းများအနေနဲ့စကန်သိမ့်တိုက်ပွဲများတွင်တင်းစည်းရမိသောစားနပ်ရိက္ခာများသို့တရီထားကြရန်ရခိုင်တပ်တော်အေအေကတတိပိထုတ်ပြန်ထားပါသည်ရခိုင်တပ်တော်အေအေဟာချင်းတိနယ်ပလောက်ကရခိုင်ပြည်နယ်ပောက်တော့ကြောက်တော့ မင်းမြ၊မြောက်ဦး၊မြေပုံ၊ပုံနှကြုံး၊ရံရံမျိုးတို့ကိုတင်ပိတ်ထားပြီးမောင်းတော့ရတိတောင်ဘူတိတောင်မြို့နယ်များကိုဆက်လက်တင်ပိတ်နိုင်ရေးထိုးစစ်ဆင်ရက်ရှိပါရသည်။ရတိတောင်ထိုးစစ်မှာရခိုင်ရဲများကလိုထိုးစစ်ကိုအရှိန်မြင့်တင်နေသလိုစစ်ကောင်စီဘက်မှလည်းကြီးရီလေးနဲ့အသေးအံခုခံကာကွယ်လျက်ရှိတယ်လို့ရခိုင်တပ်တော်အေအေကထုတ်ပြန်လိုက်ပါရသည်။မင်းမြမြို့မှာတိုက်ပွဲများမရှိတော့လဲစစ်ကောင်စီကမင်းမြမြို့အတွင် လေကြောင်းမှဘုံခြေတိုက်ခိုက်ခြင်းများပြုလုပ်ခဲ့လို့ရဲသားနှုတ်ဦးဒေဆုံးမှာထိခိုက်ဒဏ်ရာရသူအချို့ရှိခဲ့တယ်လို့ထုတ်ပြန်ကြမှာပါရှိပါရတယ်။ဒါအပြင်အကြမ်းဖက်စီကောင်စီဟာအမ်းမျိုးနဲ့ရုံးတိုင်းနဲ့ဒီဘုတ်ရွာအနီးမှာရှိတဲ့တန်ကျိုးတောင်ကိုရဟရင်တစည်းပေါ်မှာစစ်တန်းနဲ့လက်ပတ်ပိတ်ခတ်ခဲ့ကြတဲ့အကြောင်းသတင်းရရှိပါရယ်ရှင်။ဒုတိယတဲ့အနေနဲ့တရားမဝင်နယ်ဇက်ဖြတ်ကျော်သူတွေကိုထိတိယောက်အေးအေးယူဖို့ထိုင်းရဲတပ်ဖွဲ့ညွှန်ကြားဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရှင်။ နေဆက်ကနေထိုင်းနိုင်ငံနဲ့တရားမဝင်နေဆက်ဖြတ်ကြော်တာတွေမရှိအောင်တင်းတင်းကြပ်ကြပ်တားဆီးဖို့ထိုင်းနယ်ခြားဆောင်တပ်ဖွဲ့ဝင်တွေကိုနယ်ခြားဆောင်တပ်ရဲတូចကမတ်စတာစနေရနေ့မှာအမိတ်ညော်ကြားချက်ထုတ်ပြန်လိုက်တယ်လို့ထိုင်းနိုင်ငံအခြေစိုက်မြန်မာပြည်သားများအရေးပူးတွဲလှူရှားမှုကော်မတီ JACBA ဥက္ကဋ္ဌဦးမိုးကျိုးကပြောပါ မတ်လ9ရက်နေ့မှာကရင်ပြည်နယ်မြောက်ရီးမြို့နယ်တင်ဂိုင်းကြီးအောင်မှာတိုက်ပွဲဖြစ်ပွားနေခြင်းကြောင့်မြန်မာနိုင်ငံပမထိုင်းနိုင်ငံဘက်က ਨੇ ဇက်ပြတ်ကြုံဝင်ရောက်တာတွေမရှိအောင်ပုံမိုတင်းကြထားတာကြောင့်ဒီအချိန်ဟာတရားမဝင်တဲ့နင်းနဲ့ထိုင်းနိုင်ငံနဲ့ဝင်လာမယ်မြန်မာနိုင်ငံသားတွေအတွက်အန္တရာယ်များတယ်လို့သူကပြောပါတယ်မြန်မာပြည်ထဲမှာမတိညိန်လို့ထိုင်းနိုင်ငံနဲ့ထွက်ပြေးလာသူတွေများလာတယ်လို့ ကန်ချနာဝူရီခရိုင်အတွင်းကလည်းတရားမဝင်ကုန်ပစ္စည်းခိုးသွင်းတာငွေရစည်းဝါနဲ့တရားမဝင်အလုံသမားတွေဝင်ရောက်လာတာတွေရှိနေလို့တင်းတင်းကြပ်ကြပ်စစ်ဆေးဖို့ရဲတပ်ကအထိုင်းနယ်ခြားဆောင်တပ်တွေကိုသတိပေးထားတာလို့ဆိုပါရတယ်။နေဆက်ဒေါ်လာတွေကနေထိုင်းနိုင်ငံနဲ့တရားမဝင်ဝင်ရောက်တာတွေမရှိအောင်စစ်ဆေးရေးဂိတ်တွေကိုတင်းတင်းကြပ်ကြပ်စစ်ဆေးဖို့နဲ့လိုက်နာမှုမရှိတဲ့တပ်ဖွဲ့ဝင်တွေနဲ့ရာရှိတွေကိုပြင်းပြင်းထန်ထန်အရေးယူမယ်လို့နယ်ခြားဆောင်တပ်တွေကိုရဲတပ်ကအသိပေးထားတယ်လို့လည်းသိရပါရတယ်။ ပြကရရဲ့ဖေဖော်ဝါရီလ၁၀ရက်နေ့ကနေခုမတ်လ၁၂ရက်နေ့အထိကြက်လာဝင်းဉင်အတွင်ထိုင်းမြန်မာနယ်စပ်ကနေတရားမဝင်ဖြတ်ကျော်မှုတွေအဖမ်းခံခဲ့ရတဲ့မြန်မာနိုင်ငံသား၆၀၀ကျော်ရှိတယ်လို့ထိုင်းနိုင်ငံအခြေစိုက်မြန်မာပြည်သားများအရေးပူးတွဲလှုပ်ရှားမှုကော်မတီ JACBA ဥက္ကဌဦးမိုးကျိုးရဲ့ပြောကြားချက်အရသိရတဲ့သတင်းရှိပါရဲ့ရှင်တတိယသတင်းတစ်ပုဒ်အနေနဲ့ဗမာမြို့နယ်ကန်းညကြီးရွာမှာစစ်တပ်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးထိမှန်ပြီးအရပ်သားပြည်သူတွေဒဏ်ရာရအသေဆုံးဆိုတဲ့တဲ့ရင်းကိုတင်ဆက်ပေးပါမယ်ရှင် ကချင like ်ပြည်နယ်ဗမော်မြို့နယ်ကမ်းညီကြီးရွာတဲ့ចမ်ပတ်စစ်တပ်ကပြစ်ခတ်တဲ့လက်နက်ကြီးတိမှန်ကပြည်သူငါးဦးသေဆုံးမှာနှစ်ဦးထိထိခိုက်ဒဏ်ရာရရှိသွားကြောင်းဒေသခံပြည်သူများထံမှသိရပါရဲ့ရှင်မက်စတာစီးတီးရဲ့ညာရှစ်နာရီအချိန်မှာစတင်ကစစ်တပ်ကကမ်းညီကြီးရွာကိုလက်နက်ကြီးနဲ့ဇက်တိုက်ပစ်ခတ်ခဲ့တယ်လို့သိရပြီးအဲ့ဒီပစ်ခတ်မှုကြောင့်ကလေးငယ်များအပါအဝင်ပြည်သူငါးဦးသေဆုံးသွားခြင်းဖြစ်ကြောင်းသိရှိရပါတယ် မနေ့ည7:00နာရီကနေစပက်တာအခုညလည်းပြစ်နေတယ်လက်လက်ကြီးပြစ်ခတ်တာကဗမော်ခတ်လိုက်ရ236နဲ့စကက21ကရောပြစ်တာပါလို့ဒေသခံပြည်သူတူဦးကပြောပါတယ်အကြံပတ်စစ်တပ်ရဲပြစ်ခတ်မှုကြောင့် တည်ဆောင်းသောသူများမှအမျိုးသမီးနှုတ်အပောင်းဝင်အသက်70နှစ်အောက်ကလေးသုံးဦးနှင့်ကြည်ကြည်စားထိပ်မှတည်ဆောင်းသောချင်းဖြစ်ကြောင်းသိရရှိပါရရှင်စရုပ်ထရတဲ့တဲ့ဘုတ်အနေနဲ့တနင်္သာရီတိုင်းမှာဖေရိုင်လာအတွင်းဒုက္ခတဲ့9000နီဘာတိုးလာတယ်ဆိုတဲ့တဲ့ရင်းကိုတင်ဆက်ပေးပါမယ်ရှင်တနင်္သာရီတိုင်းအတွင်းစစ်ကောင်းစီနဲ့ပြည်သူ့ကာကွယ်ရေးပူပေါင်းတပ်ဖွဲ့တွေရဲ့တိုက်ပွဲတွေကြောင့်ဖေရိုင်လာအတွင်းနေရွှန့်ခွာထွက်ပြေးတိမ်းရှောင်နေရသူ9000နီဘာထပ်တိုးလာကြောင်းကွန်ညီသူတွေကပြောပါရ။တနင်္သာရီတိုင်းအတွင်း တိုက်ပွဲရုံနဲ့စစ်ပွဲတို့ကတွေကြောင်သူတွေ தன လုံးနေတဲ့ AE5 တရင်တာရီအဖွဲ့ကမိုက်တာစနီယက်နီကတင်ညာချက်ထုတ်ပြန်ပြောဆိုပါရတယ်။လောင်းလုံးမျိုး၊တဝဲမျိုး၊တရချာ၊ဖလောမျိုးနဲ့တရင်တာရီဆရဲမျိုးတွေကနေရစုံကွာထပ်ပြရသူပုံများလာပါရတယ်။ အိုယကရိုင်ကဒဝဲလောင်းလုံးရေပြူတရချောင်းစားတဲ့မြို့နယ်တွေမှာစစ်ဘေးဒုက္ခသည်2200နီးပါးရှိတယ်လို့ဆိုပါရတယ်။စစ်ကောင်စီနဲ့စစ်ကောင်စီလက်အောက်ခံအဖွဲ့တွေကတပ်ဖြတ်တာ၊လူကြမ်းတိုက်ခိုက်တာနဲ့လက်နက်ကြီးပစ်ခတ်တာတွေကြောင့်ရေသားရှိဦးတည်ဆုံးခဲ့တယ်လို့လည်းပြောပါရတယ်။ February လအတွင်းတနင်္လာနေ့တိုင်းမှာစစ်ကောင်စီကနေရဲသားတွေကိုအကြမ်းမျိုးပြဖမ်းဆီးခဲ့သူ235ဦးထပ်မံရရှိခဲ့ပြီး206ဦးကိုပြန်လွတ်ပေးခဲ့ပြီမြဲ30နီးပါးကဆက်လက်ဖမ်းဆီးခံရရတယ်လို့ဆိုပါတယ် February လအတွင်းတိုက်ပွဲ53ချိန်ထပ်မံဖြစ်ပွားခဲ့သလိုမိုင်းဆိပ်တိုက်ခိုက်မှုအနည်းဆုံး2ချိန်ရှိခဲ့ပြီးထိတွေ့တိုက်ပွဲ58ချိန်ထပ်မံရှိခဲ့တယ်လို့လည်းဆိုပါတယ် ကြိုက်ပွဲတွေအတွင်းစစ်ကောင်စီဘက်ကနေပြည်တော်ငုံနိုင်ရဲ့အတွေ့အကြုံလေချောင်းတိုက်ကြိုက်တာတွေပိုလို့ဆောင်လာသလိုလက်နက်ကြီးနဲ့ပြစ်ခတ်မှုတွေပုံများလာတယ်လို့လည်းသတင်းရရှိပါတယ်ရှင်။နောက်ဆုံးသတင်းဒီပုံနေပုံကြိုးမြို့တွင်စစ်ကောင်စီတပ်ကပြစ်ခတ်တဲ့လက်နက်ကြီးကြောင့်မိသားစုများတိဆုံရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားပါမယ်ရှင်။ရခိုင်တပ်တော်အေကတင်ပိုက်ထားတဲ့ရခိုင်ပြည်နယ်ပုံကြိုးမြို့နယ်ကို၂၀၂၄ခုနှစ်မှာစစ်တော်စနီယေနေညနေပိုင်းမှာစစ်ကောင်စီကလက်နက်ကြီးနဲ့ပြစ်ခတ်ရာ ဆေချောင်မိပြန်ဝင်လာတဲ့မိသားစုကိုထိမှန်ပြီးနှစ်ဦးသေးဆုံးကနှစ်ဦးတ anyaan ရရှိခဲ့ကြကြောင်းသိရပါဗါဒ္ဓမိသားစုဟာပုံနှကြုံးမျိုးမှာစစ်ကောင်စီတက်တဲ့ရခိုင်တက်တော်အေတို့တိုက်ပွဲဖြစ်ပွားစဉ်တိချောင်နေကြတယ်တန်းဆက်ကြီးကမှဒေသခံများဖြစ်တယ်လို့သိရပါဗလက်နှက်ကြီးကမျက်ကပစ်တာလဲအတိအကျပြောလို့မရဘူးအများစုကတော့စစ်တွေပါတလေးတက်ရင်ကပစ်တာလို့ပဲပြောတယ်လက်နှက်ကြီးကတလုံကြတာသေဆုံးဒဏ်ရာရသူတွေဘယ်သူတွေလဲတော့မသိရသေးဘူးလို့ဒေသခံတအူကပြောပါဗ လရအောင်ဆီရှာမီဒါဇူဟာပေါတော်မြို့နယ်လှကိုင်ကျေးရွာကိုစစ်ပေးရှောင်အဖြစ်တောင်းနေပြီးနောက်နေရဖြစ်တဲ့တန်းဆဲကျေးရွာကိုပြောင်းလာရာရွာစီကမ်းအတက်မှာလက်နက်ကြီးကြားရောက်ပောက်ကွဲခြင်းဖြစ်ကြောင်သိရပါတယ်။တည်ဆုံသူမြားမှာအမျိုးသားတအုံနဲ့အမျိုးသမီးတအုံတို့ပေါဝင်ပြီးအမျိုးသမီးတအုံမှာဒဏ်ရာရရှိသွားကြောင်သိရပါတယ်။ပြီးကလေးလကလည်းပုံနှံကျုံးမြို့နယ်တောင်ဘက်ပိုင်းမှာလက်နက်ကြီးကြားကမင်းကန်ရွာမှာတအုံသားတို့ပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ပုံနှံကျုံးမြို့ကိုရခိုင်တပ်တော်က မလ၄နှစ်မှာအပိသက်တင်နိုင်ခဲ့ပြီဖြစ်တော့လေစစ်ကောင်စီတိုက်ရဲကြီးရေလေးပူပေါင်းတိုက်ခိုက်မှုကြောင့်မြို့ရဲရှိနေ80ရာခိုင်နှုန်းပျက်စီးဆုံးရှုံးသွားကြောင်းသတင်းရရှိပါရယ်ရှင်